Okay, အားလုံးမင်္ဂလာပါဒီဗီဒီယိုလေးမှာ Hamster Cobra ရဲ့ 1 million daily cipher ရယူတာကိုမျှဝေပေးမှာဖြစ်ပါတယ်။ 1 million daily cipher ရယူဖို့အတွက်အပေါ်မှာရှိနေတဲ့ကတ်လေးကတ်ထဲကနေပြီးတော့မှဒီတရားမြောက်ကတ်ဖြစ်တဲ့ daily cipher ကိုနေပေးလိုက်ပါ။ဒီလိုနေပေးလိုက်တဲ့အခါမှာအောက်မှာတွေ့မြင်နေရတဲ့ Hamster ဒီ Andy Young ဖြစ်ကိုပြောင်းလဲသွားပါလိမ့်မယ်။ Andy Young ပေါ်မှာ Morris Scout တွေကိုရေးရမှာပါ။ Morris Scout က Doggy Hyper ရဲ့ဆိုပြီးတော့ဖြစ်ပါတယ်။တို့ကိုလိုချင်တဲ့ဆိုလို့ရှိရင်အနီးအပေါ်မှာကလေးတစ်ချက်ထောင်ပေးလိုက်ပါ Hi-Fi ကိုလိုချင်တဲ့ဆိုလို့ရှိရင်တော့အနီးအပေါ်မှာ2 second လောက်ခဏလေးပြီးတာပို့လို့အပ်တယ်1 2ဒီအခါမှာသူဒီ Hi-Fi ပြစ်ကိုပြောင်းလဲသွားပါတယ်ဒီနေ့အတွဲ Hamster ရဲ့1 million Daily Cipher ရဲ့ Morris Code က HODL ဆိုပြီးတော့ဖြစ်ပါတယ်ဆိုတော့ H ကိုအရေးရေးရမှာပါ H အတွဲက dot လေးလုံးဖြစ်ပါတယ် 1 2 3 4ဒီအခါမှာသူဒီH ကိုရရှိမှာပါ O ကိုလိုချင်တာဖြစ်တဲ့အတွင်း Hi-Fi 3ခုပါ2 second လောက်ခဏလေးပြေးမယ်လို့လိုက်မယ်2 second လောက်ခဏလေးပြေးမယ်လို့လိုက်မယ်2 second လောက်ခဏလေးပြေးပါမယ်လို့လိုက်ပါမယ်တရားကမှသူသည် L ကိုရရှိပါတယ် D ကိုလိုချင်တာဖြစ်တဲ့အတွင်း Hi-Fi ရဲ့ dot ok ပါ2 second လောက်ခဏလေးပြေးမယ်လို့လိုက်မယ် dot dot တရားကမှသူသည် D ကိုရရှိပါတယ် L ကိုလိုချင်တာဖြစ်တဲ့အတွင်း dog ရဲ့Hi-Fi ရဲ့ dot dot ကဆိုပြီးတော့ဖြစ်ပါတယ်။dot ရဲ့2 second လောက်ခဏလေးပြီးမယ်။လောလိုက်မယ် dot dot ဒီအခါမှာသူဒီ L ကိုရရှိမှာပါ။ဆိုတော့အချိန်ကြာသွားတဲ့အချိန်ပါတယ်ပေါ့နော်။အဲ့တော့ O ကိုပြန်ရောက်သွားတယ်။ဆိုတော့ D ကိုပြန်ရေးပါမယ်။ Hi-Fi ရဲ့ dot dot က2 second လောက်ခဏလေးပြီးမယ်။လောလိုက်မယ် dot dot Okay D ကိုရရှိပါတယ်ပေါ့နော်။ L က dot ကဲ Hi-Fi ရဲ့ dot dot ကဲတော့ကဲ2 second လောက်ခဏလေးပြေးမယ်လောလိုက်မယ်တော့တော့ Okay ဆိုတော့ကျွန်တော် HODL ပေါ့နော်အဲ Okay ဆိုတော့ take the price go လဲပြီနော်ယူပေးလိုက်တယ်ဆိုလို့ရှိရင်ရပါပြီဆိုတော့ဒီနေ့အတွင်း Hamster Cobra ရဲ့1 million daily cipher ကိုရယူလိုက်တာအောင်မြင်သွားပြီဖြစ်ပါတယ်ဆိုတော့အခုဗီဒီယိုကိုကြည့်တဲ့သူတွေအနေနဲ့ရယူလို့အဆင်ပြေမယ်လို့ထင်ပါတယ်ယူတဲ့အခါမှာနည်းနည်းလေးတော့အခက်အခဲဖြစ်နေနိုင်ပါတယ်။မန်ပါလီရဲ့နဲ့မားသွားတာမျိုးလည်းဖြစ်နိုင်ပါတယ်။ဒီအခါမှာနောက်တစ်ကောင်အနေနဲ့ပြန်လည်ပြီးတော့ try ပေးလိုက်ပါ။ဆိုတော့အားလုံးအစီအပြေမယ်လို့မျှော်လင့်ပါတယ်။နောက်ထပ် video မှာတွေ့ပါမယ်။အားလုံး thank you ပါ။